ဟုတ်အာကလေးများနေ့အဓိကလောက်ရတဲ့ရွေချက်ကအခုနောက်ပိုင်းကျွန်တော်တို့ကလေးသူငယ်တွေရဲ့ဟောကစားကွင်းတွေပေါ့နော်ကစားကွင်းတွေရှားပါလာတာတွေပြီးတော့မိုဘိုင်းဖုန်းတွေအသုံးပြုမများလာတာတွေအဲ့ဒါတွေကိုကျွန်တော်တို့ကရှော့ရှာကျင်တာရယ်ပြီးတော့အဲ့မိုဘိုင်းဖုန်းတွေရဲ့အနေရည်တွေနဲ့ပြည့်ရဆိုးကျိုးတွေကိုကလေးသူငယ်တွေနဲ့ကလေးမိဘတွေကြည်ကြပြင်းပြင်းသိအောင်လို့ပညာပေးကျင်တဲ့အနေနဲ့ကျွန်တော်တို့ဒီပွဲလေးစီစဉ်ရတာပါဟုတ်ကဲ့အဲ့ဒီမှာအဓိကပြောချင်တာကတော့ကျွန်တော်ပြောခဲ့သလိုပဲမိုဘိုင်းဖုန်းအသုံးပြုမှုတွေရဲ့အနေရည်တွေပေါ့နော်ပြီးတော့ကျွန်တော်တို့အဲ့ဒါကိုဘယ်လိုရှော့ချရမလဲအဲ့ဒီအသုံးပြုနေမှုပေါ့နော်ဘယ်လိုရှော့ချနိုင်မလဲပြီးတော့အဲ့ဒီနေရာမှာအစားထိုးပြီးတော့ကျွန်တော်ဘယ်လိုနည်းလမ်းနေနေပေါ့နော်ကလေးသူငယ်တွေရဲ့ဖြိုပြင်းမှုကိုကလေးသူငယ်တွေရဲ့အပန်းဖြေမှုပေါ့နော်သူတို့ရဲ့ကစားပျော်ရွှင်မှုကိုဘယ်လိုအစားထိုးပြီးဝင်ရောက်နိုင်မလဲအဲ့ဒါတွေကိုကျွန်တော်တို့ဒီစပီကာတွေနဲ့အပြန်အလှန်မေးခွန်းတွေမေးပြီးတော့ဆွေးနွေးကြမှာပေါ့နော်ကလေးများနေအတွက်ကျွန်တော်တို့မျက်လက်ပညာရှင်ပေါ့နော်ရန်ကုန်မျက်လက်ပညာရှင်တရားကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့မျက်လက်ပြကွက်တွေပြဖို့ပြသဖို့အစီအစဉ်ရှိပါတယ်ပြီးတော့ကျွန်တော်တို့ဘူပေါင်းအနေနဲ့အယုတ်ကလေးတွေလောက်ပြီးတော့လောက်ပေးတဲ့ပညာရှင်တောက်လည်းကျွန်တော်တို့ငားရန်ဖိတ်ခေါ်ထားပါတယ်အဲ့ပညာရှင်ကအလုပ်တွေအဲ့ဘူပေါင်းလေးတွေနဲ့အယုတ်ကလေးလောက်ပြီးကလေးတွေကိုအခမဲ့ဝင်ငါပေးမှာပေါ့နော်အဲသူတို့ကလေးတွေလောက်ခိုင်းတဲ့အယုတ်ကလေးတွေကိုလောက်ပေးပြီးတော့ကလေးတွေကိုလက်ဆောင်ပေးမယ်ပြီးတော့ကျွန်တော်တို့ဒီဘက်မှာဆေးကုမ္ပဏီတွေရှိတယ်အဲ့ဒီကလည်းကျွန်တော်တို့ကစားပွဲဂိမ်းတွေရှိတယ်ပေါ့နော်အဲအဲ့ဒီတွေကနေပြီးကစားပြီးတော့ကျွန်တော်စုလက်ဆောင်လေးတွေလည်းချင်းမြင်ပေးမှုရှိပါတယ်အဲ့တော့ဒီမြန်မာနိုင်ငံအနေနဲ့ဒိုင်းတာနဲ့ဆိုရင်ကလေးသူငယ်တွေကသူတို့ရဲ့ကြားပိုင်ခွင့်အခွင့်အရေးကိုပြေဝရရတယ်လို့ထင်လားဘယ်လိုယူဆလဲဟုတ်ကဲ့မြန်မာနိုင်ငံအနေနဲ့ဆိုရင်တော့ကျွန်တော်တို့ရာဂိုင်းတော့အနေနဲ့ဆိုရင်တော့မှ10 20လောက်ပဲရှိအောင်မှထင်ပါတယ်။ဘာလို့လဲဆိုတော့မြန်မာကလေးငယ်များနေဆိုတော့ဒီလိုအခမ်းအနားကိုကျွန်တော်တို့ကျင်းပတာအခုပြည်မျိုးမှာဆိုရင်အခုပထမအဦးဆုံးအကြိမ်ပေါ့နော်။ကျွန်တော်တို့ခံခံနာနာနဲ့ကျင်းပနိုင်ခဲ့တာပါ။အဲဒါကြောင့်မလို့ကလေးငယ်တွေနဲ့ပတ်သက်ပြီးတော့အဲ့လိုပွဲလန်းသဘင်တွေကလေးငယ်တွေရဲ့ဖွံ့ဖြိုးတိုးတက်မှုကိုလှုပ်ဆောင်ပေးတဲ့ပွဲမျိုးတွေကိုကျွန်တော်များများလုပ်ပေးဖို့လိုအပ်ပါသေးတယ်ဗျ။